ရန်ကုန်တခွင်တရင်စုံလင်ကရွှေဥစွာတင်ဆက်မဲ့တရင်ကတော့မြို့နယ်များတွင်ပြည်သူအလုံးပါဝင်လို့တကောင်စင်းအောက်ကြဆိုဘေးပုံများစိုက်ထူတဲ့တရင်ဖြစ်ပါတယ်။ရခိုင်တိုင်းဒေသကြီးပစွန်တောင်မြို့နယ်တွင်2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်စင်းလူထုအသိပညာပေးလှုံ့ဆော်ရေးစိုင်းဘုံစိုက်ထူပွဲကိုဇွန်လ19ရက်နေ့နံနက်9:30မိနစ်30ကအမှတ်6ရပ်ကွက်ရှိပစွန်တောင်စီရှင်ရင်ပြုလုပ်ကြောင်းသိရပါတယ်။ရှေးဦးစွာ2024ခုနှစ်လူရည်နေအင်အကြောင်းအရာသကောင်စင်းအောက်ယူနိုင်၏ပြည်သူအလုံးပါဝင်လူသကောင်စင်းအောက်ကြဆိုလှုံ့ဆော်၏အသည့်ပညာပေးပေပုံအောင်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးစောဝင်းလိုက်နှင့်အဖွဲ့များကဖေးစုဖြတ်ဖွင့်လေးပေးပြီးအောက်ဒီဖြစ်အမွေနယ်သားရည်များပပြန့်ကြရလို့သိရပါတယ်။အဒီနောက်မြို့နယ်လူရည်မှုကြီးကြပ်ရေးနှင့်ပြည်သူအရေးအဝယ်ကြီးဌာနမှဝန်ထမ်းများဌာနဆိုင်ရာများမြို့နယ်အမျိုးသမီးရှေးရနှင့်မြို့နယ်မိခင်ကလေးအဖွဲ့များကပစွန်တော်ဈေးအတွင်းရှိဈေးသည်ဈေးဝယ်သူများလမ်းတော်လာနေသူခီးသွားပြည်သူများအားသကောင်စင်းအောက်ယူရေးဆိုင်ရာအသည့်ပညာပေးလက်ကစားတော်များတိရှက်အင်ဂျင်များအုတ်ထုံများဖြန့်ဝေကြရလို့သိရပါတယ်။အလားတူဒဂုံမြို့သိမ်းမြောက်ပိုင်းမြေနယ်တွင်လူဝေမှုကြီးကြေးနှင့်ပြည်သူ့အရေးအဝယ်ကြီးဌာနရဲ့စစ်ဆေးမှုဖြင့်ဒဂုံမြို့သိမ်းမြောက်ပိုင်းမြေနယ်တွင်အမှတ်38ရပ်ကွက်ပြည်အောင်စုလန်းနှင့်ပင်လုံလန်းစုံမီပွားအနီးနေရာမှဇွန်လ19ရက်နေ့တနက်9နာရီကဒဂောင်စင်းကယူနိုင်၏2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာဒဂောင်စင်းတွင်လူတိုင်းပါဝင်စုမြေဆိုင်ပိုစတာစိုက်ထူကြရလို့သိရပါတယ်။အလာတူတုံကမြို့နယ်တွင်2024ခုနှစ်အောက်တိုဘာလ1ရက်နေ့မှ15ရက်နေ့အထိကောက်ယူမဲ့တကောင်စင်းကောက်ယူရေးလူထုအသိပညာပေးလုပ်ငန်းဖြစ်တဲ့2024ခုနှစ်လူရည်နေအင်အကြောင်းအရာတကောင်စင်းနှင့်လူတိုင်းပါဝင်စုဘေးဘောစိုက်ထူပွဲကိုဇွန်လ19ရက်နေ့9နာရီကအမှတ်9ရပ်ကွက် BOC ကွေ3ကွာရန်ကုန်ကားလမ်းမဘေးရင်ပြုလုပ်ကြောင်းသိရပါတယ်။အလာဒူလူဝင်မှုကြီးကြရေးနှင့်ပြည်သူ့ရောင်းဝယ်ကြီးဌာနပို့ထောင်ခရိုင်ရဲ့2024ခုနှစ်လူဦးရေနဲ့အိမ်ကြောင်းရာသကောင်စင်အောင်မြင်စွာကယူနိုင်ရေးလူထုအသိပညာပေးလှုံ့ဆော်ရေးပေးဖို့စိုက်ထူခြင်းအခမ်းအနားကိုဇွန်လ19ရက်နေ့နံနက်9နာရီကတခိတားမြို့နယ်ရှုကင်းသာလမ်းမကြီးတအူးကျောင်းနှင့်ရှေတယ်ဂျယ်ဒီကျောင်းတွင်ပြုလုပ်ကြောင်းသိရပါသည်။အလာတူဗဟန်မြေနယ်တွင်2024ခုနှစ်လူရည်နေအိမ်အကြောင်းအရာသကောင်စင်အောက်ယူ၍လူထုအသိပညာပေးစိုင်းမုတ်စိုက်ထူပွဲကိုဇွန်လ19ရက်နေ့နံနက်9နာရီကကဘာရီဖျားလန်ကြားနှင့်ဇာတော်ရလက်ထိတ်တွင်ကျင်းပလို့သိရပါသည်။ဒီသတင်းများကိုရောဟန်ဆူရင်မြင့်မြင့်ရေးစေသူလင်းခင်ဝင်းနှင့်အောင်မင်းတို့ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။နောက်ဆုံးနေဆက်မဲ့တဲ့တင်ကတော့ပဟန်မြေနယ်တွင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ဝန်ထမ်းသသမီများအားပညာသင်ထောက်ပံ့တဲ့တဲ့တင်ဖြစ်ပါသည်။ပဟန်မြေနယ်တွင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ဝန်ထမ်းသသမီများအား2024-2025ပညာသင်နှစ်အတွက်ပညာသင်စေထောက်ပံ့ပေးအပွဲကိုဇွန်လ19ရက်မိုးလယ်ပိုင်းကပဟန်မြေနယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးခန်းမတွင်ကျင်းပရလို့သိရပါသည်။ဦးစွာမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနအုပ်ချုပ်ရေးမှူးဦးအောင်ကိုလက်ကပညာသင်စေထောက်ပံ့ပေးရခြင်းရည်ရွယ်ချက်ကိုပြောကြားပြီးဝန်ထမ်းများရဲ့သသမီများအားပညာသင်စေထောက်ပံ့ငွေနဲ့စာရေးကိရိယာများအားပေးရပါတယ်။ဆက်လက်ပြီးမြို့နယ်မိခင်နှင့်ကလေးဆောင်ရှောက်ရေးအသင်းနှင့်အမျိုးသမီးရှိရာအဖွဲ့တို့မှတာဝန်ရှိသူများကအသင်းဝင်များရဲ့သသမီများကိုပညာသင်စေထောက်ပံ့ငွေနဲ့စာရေးကိရိယာများအားပေးရကြပါတယ်။အဒီနောက်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှူးကဝန်ထမ်းများအတွက်အခြေခံစားသောက်ပစ္စည်းများဖြစ်သောစံစီကျဲဥတို့ကိုပေးရကြောင်းသိရပါတယ်။ဒီသတင်းကိုတော့အောင်မြင့်ကပြပို့ထားပဲဖြစ်ပါတယ်။